လေဒီမှာထိုင်ပြီးတော့ဇာပြောမယ်လေကဲလားဇာတမီဘာမှထိုင်မယ်โอโซโอเคลียาโอโซโอเคลียาโอโซโอเคลียายัตตาพลูยัตตาพลูนี่ก้องเนอะไรล่ะยัตตาพลูยัตตาพลูยัตตาพลูก็ได้นี่โอชิดเลยลูกเนี่ยนะยัตตาพลูยัตตาพลูเอาเนี่ยก้องเลยเตลีก้องเยล่ะอ๋อเตลีเตลีเตลียัตตาพลูเฮ้ยยัตตาพลูไอ้ยัตตาพลูไอ้ยัตตาพลูไอ้ตันนองกาแฟจองในเนี่ยญาติมาเอาเปียวๆအဲ့ဒါဗာလဲဆိုတော့ကျွန်တော်ဗြိတိချလူမျိုးတွေလက်ထက်ကလေးကကဘာပေါ်မှာအဆင့်တက်ရှိတဲ့အရေးသွေးအမြင့်ဆုံးကော်ဖီအဲဒါမဲ့အခုချိန်မှာတော့သူ့မှာအားနည်းချက်တွေရှိတယ်နံပါတ်1ချက်ကတော့ဤပညာပေါ့နော်ဤပညာအားနည်းချက်ရှိတယ်နောက်တစ်ခါဒီနာဒီဒေတာမှာပေါ့စစ်တေအများကြီးဖြစ်သွားတယ်ဖြစ်သွားတဲ့အခါကျတော့သူဘာဖြစ်လဲဆိုတော့ဒီကော်ဖီဘင်းတွေကိုထိမ့်သိမ်းဆောက်ရှောက်မှုအရန်ကိုအားနည်းသွားတယ်ဆိုတော့အခုချိန်မှာဟိုစီးပွားဖြစ်တော့မထောက်နိုင်တော့ဘူးဒါမဲ့ဒီလိုအိမ်ဒီအနောက်မှာမိသားစုတစ်နိုင်တစ်ပိုင်းစီးပွားရေးလောက်ပဲသူတို့ထုတ်နိုင်တော့တယ်ပေါ့နော်အဲတော့ပြင်မဲ့လေဒီကော်ဖီစီးတွေရဲ့အရေးသွေးကတော့ကြမသွားဘူးအရင်အတိုင်းပဲပေါ့အရင်အတိုင်းပဲအရန်လဲတောက်လို့ကောင်းတယ်အနံ့ရတာနဲ့အရန်အောင်ပြည့်စုံတယ်တန်တောင်ကြီးမှာတော့ကော်ဖီထုတ်လုပ်မှုကိုမိသားစုစားဝတ်နေရေးအတွက်သာတနိုင်တစ်ပိုင်းထုတ်လုပ်ကြတာများပါတယ်သူတို့ကတော့သူတို့ကိုယ်တိုင်ထုတ်လုပ်ထားတဲ့တဘာဝကော်ဖီမှုန့်တွေကိုတစိမ့်ကပ်ပြီးရောင်းတာမျိုးလုံးဝမရှိသေးပါဘူးသူပြရလေကောင်းကလေးပေါက်ခတ်ပြရလေ။ဟောကောင်းကလေးခတ်ပြီးတော့ဟိုနှောက်ချိပဲထည့်ပြရပေါ့တဘာဝမထည့်မနေနှောက်ချိပဲထည့်ပြပြီးတော့မနေ့မနေ့တခါညခါတွေ့ပြီးရေလောင်းပြရတယ်။အေးအဲ့လိုပြင်းသွားတယ်လေ။သူကဒီလိုထုတ်ပြရတယ်ဒီနေ့။အဲ့လိုထုတ်ပြပြရတယ်လေ။ထုတ်ပြီးတော့ဒါကိုဆေးပြရတယ်။ဆေးပြတရားချူတာဟုတ်။ဟောကြွက်မစမ်းဟောဥစ္စာပဲလေ။ကျောစီမှာစားတူလို့တားကိုဆေးပြရဲဆေးမှတပ်တန်ပြူရတယ်လို့ရတယ်။ဟာလာနေ့ကခူးပြတာနဲ့ပဲအဲ့ဒါကိုဒီမှာတော့ဆုံထမထက်ထောင်းတယ်။ဆုံထမထက်ထောင်းပြီးတော့နေပူလှမ်းတယ်။တပားလောက်နှစ်ပားလောက်ကြာမှသူက၆သားတာပေါ့။အဲ့ဒီ၆သားတဲ့ဟာကိုနောက်တစ်ခါဆုံထမထက်ထောင်းတယ်။မဟုတ်ရင်လည်းမောင်းထောင်းတာပေါ့နော်။ပြီးတော့တပားလို့ပြတယ်။အဲ့လိုပြပြီးတော့မှအစီလေးတွေထွက်လာတယ်။အဲ့ဒီအစ်လေးတွေထွက်လာပြီဆိုရင်ရောင်းလို့ရတယ်ဒါပေမဲ့ခူးတဲ့အချိန်မှာမရစ်ခင်မှာမမှက်ခင်မှာခူးတာနဲ့မှက်ဝင်းပြီးမှခူးတာအရောင်တခြားစီပဲအဲ့လိုမျိုးပေါ့အရသာလည်းကွာတယ်ဘာဖြစ်လို့ဆိုရင် तू ကနုတဲ့အခါကျတော့ကဖိန်တာတမီကြီးမခါကြဘူးအဲ့လိုမျိုးပေါ့ तू ကအရင်ကြီးဆိုတော့ तू ကကဖိန်ပို့ပြီးတော့ညားတာပေါ့အဲ့လိုမျိုးပုံစံဖြစ်အခုကြည့်ကျွန်တော်ပြောတယ်အခုလူတွေကိုမှက်မှောက်ခူးပါဗျာပြည့်စုံရှင်မှဲ့လို့ရှင်နည်းနည်းပူတော့ရောင်ပါလှတန်တောင်ကြီးဒေတာဟာအမြင့်ပေ4000ကျော်မှရှိတဲ့အတွက်ကော်ဖီစိုက်ပျိုးလို့ကောင်းတဲ့အနေအထားမှရှိနေပါတယ်လိုအပ်ချက်တွေအများကြီးရှိနေသေးပေမဲ့လည်းအလားအလာကောင်းတဲ့စီးပွားရေးတစ်ခုဖြစ်နိုင်ပါတယ် robust ကအများဆုံးအရိပကတော့နည်းနည်းရှားသွားပြီဗျာပြည့်စုံရှင်သူကရာသီဥတုကနည်းနည်းပူလာတဲ့အခါကျတော့အရိပကရီမခံနိုင်တော့ဒါပေမဲ့နိုင်ငံတကာဈေးကွက်မှာတင်ပို့နိုင်ဖို့အတွက် quality ဆိုတာလည်းလုံးမယ်လေကျွန်တော်တို့လည်း quality control ဘာတွေကမလောက်တော့ဘူးဆိုတော့အဲ့ဒါတွေကဉာဏ်ပညာနည်းနည်းပါလုံးမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့အခုရောက်ရှိနေတဲ့နေရာကတော့တန်တောင်ကြီးမြို့ရက်ကွက်3ရဲ့အဆွန်မှာရှိပါတယ်ဒီတောင်ဆောင်းမှာလက်ဖက်ပင်တွေ coffee ပင်တွေနဲ့ဖာလာပင်တွေကိုရောပြီးစိုက်ပျိုးထားပါတယ်တချို့နေရာတွေမှာဆိုရင်ကော်ဖီသီးတွေကရှင်းမဲ့ပြီးတော့ခုမဲ့သူတော်မရှိဘူးလို့ပြောကြပါတယ်။ဖာလာပင်တွေကတော့သီးတဲ့အချိန်မဟုတ်သေးတာကြောင့်အပင်ကိုသာတွေးကြရပါတယ်။ကိုကဒီမှာသူ့အမိဒီမှာရှိတယ်။ဒီမှာပွင့်ပြီးတော့ကိုကဒီမှာအပွင့်ဒီမှာ။ပွင့်ရလဲအိမ်မှာပွင့်လာလား။ဟုတ်ပါဟုတ်ပါဘောအပွင့်ရအိမ်မှာပွင့်ရလဲ။ပဒတ်ပဒတ်ဆန်နေလို့လား။အေးပဒတ်စပုံစံမဲ့သူကအဲ့လိုပွင့်လာ။ဒီတော့သူ့အစီအဟိုဘယ်လဲပထမဆုံးရှိတယ်သူကဆယ်လုံးဆန်လုံးအလိုရှိတယ်။အပြစ်ကိုအပြစ်ကိုအဲ့လိုပြအောင်ကော်ဖီလိုပေါ့နော်ပြောင်းလိုက်လို့ဖာလာခူးတဲ့အချိန်မှာပွဲစားတွေကလာဝယ်ကြတယ်လို့ပြောပါတယ်ကော်ဖီလိုပါပဲဖာလာကိုစီးပွားဖြစ်ထုတ်လုပ်တာမျိုးမရှိသေးပါဘူးမိရိုးဖလာတိုင်းသာစိုက်ပျိုးထုတ်လုပ်နေစေဖြစ်ပါတယ်တန်တောင်ကြီးဒေသရဲ့ဥယျာဉ်ခြံစိုက်ပျိုးရေးမှာအားလုံးလိုလိုဟာမိရိုးဖလာတိုင်းကျင့်သုံးနေစေဖြစ်ပါတယ်ဒါပေမဲ့
အစ္စရေးနိုင်ငံကဤပညာနဲ့သိပ္ပံနေကြစိုက်ပျိုးထုတ်လုပ်ဖို့စမ်းတမ်းနေတဲ့စိုက်ခင်းတွေလည်းရှိနေပါသေးတယ်။အစ္စရေးဤပညာနဲ့စိုက်တော့ပါဒီဘာတွေပို့ပြီးတော့ထူးကြသွားလဲစတော်ဘယ်ရီဒီရ။တမန်စိုက်တာထက်စား။အစ္စရေးကြတော့တလောက်မကွာဘူး။မကွာ။ဒါပေမဲ့တစ်ခုရှိတာကပြုစုရတာနည်းနည်းတော့လွယ်တယ်။နောက်ပြီးတော့ရေလောင်းတာကစပြီးတော့ဝတ်ကြည့်ဖြစ်ပါဘူး။ဟောတကယ်လို့သာဒီစမ်းတမ်းစိုက်ပျိုးမှုအောင်မြင်သွားခဲ့မယ်ဆိုရင်တန်တောင်ကြီးဒေသဟာအစ္စရေးနည်းပညာနဲ့ခေတ်မီစိုက်ပျိုးထုတ်လုပ်မှုတွေစီးပွားဖြစ်လုပ်ကင်လာနိုင်တော့မှာဖြစ်ပါတယ်တန်တောင်ကြီးဒေသရဲ့နောက်ထပ်ဒေသထွက်ကုန်တစ်ခုအကြောင်းကိုလည်း Tasty Trip ခီးစဉ်တွင်မှလေ့လာဖြစ်ခဲ့ပါတယ်ဒီလုပ်ငန်းကလည်းမိသားစုတနိုင်တစ်ပိုင်းစီးပွားရေးလုပ်ငန်းတစ်ခုဖြစ်ပါတယ်။နေမြေအေဂျင့်မှုတွေရှိခဲ့တဲ့အချိန်မှစလုပ်ခဲ့ကြတာဖြစ်တဲ့အတွက်တက်တန်းနှုတ်နေသေးတဲ့လုပ်ငန်းလို့ပြောနိုင်ပါတယ်။ဒါကတော့တန်တောင်ကြီးဝိုင်းလုပ်ငန်းဖြစ်ပါတယ်။သူကဒီဘာနဲ့လုပ်တာစပြစ်ဝိုင်းလားဒါမှမဟုတ်မမောင်းဝိုင်းလားစပြစ်သီးစပြစ်သီးနဲ့နော်အဲဆိုရင်ဒါစပြစ်အညူသီးပေါ့အညူသီးနဲ့လုပ်ရတာပေါ့ပြုတ်တဲ့အချိန်မှကျတော့စပြစ်သီးတပိတ်တာကိုတခြား90သား။အော်တခြား90လားအဲ့တော့တပိတ်လာကိုရေကအဲ့ဒီရေတပ်ဘူးနဲ့ဆက်ဘူးဆက်ဘူးလေဟော6ဘူးပြီးတော့ဆိုအမိုးတို့လောက်တာလားဆိုရင်လောက်ပြီးတော့ဗောနော်ဖြန့်တာဘယ်လောက်လောက်ရှိပြီလဲနှစ်ပေါင်းဗောနော်7နှစ်ရှိပြီဟော7နှစ်ရှိပြီဆိုတော့ကျမတင်လာတော့ရတယ်လေတင်လာတော့ပြန်လာတော့တခါစစ်ပွားရတာဗောဟောဟိုရောက်ကတော့ဆိုသူတို့ကိုယ်တည်းတတ်ချက်ပြီးလေဝိုင်းပလင်းတွေကတော့ရိုးရိုးလေးပါပဲတလီတာဝင်ရေတံဘူးတွေကိုထည့်ပြီးတဘူးကို1500ကျက်နဲ့ရောင်းချကြပါတယ်။အိမ်မှာကိုယ်တိုင်လုပ်ထားတဲ့ဒေသထွက်ဝိုင်းစစ်စစ်ဖြစ်ပါတယ်။နှစ်ချို့ဝိုင်းမျိုးမဟုတ်ပေမဲ့အရသာကတော့ကောင်းပါပါတယ်။တန်တောင်ကြီးမျိုးကအပြန်မှာအိမ်အပြန်လက်ဆောင်ဖြစ်ဝယ်သွားလေရှိတယ်လို့ပြောကြပါတယ်။တကယ်တော့တန်တောင်ကြီးဒေသဟာသူ့ရဲ့သဘာဝအလှအပတွေကြောင့်တောင်ပေါ်အပန်းဖြေစခန်းမျိုးဖြစ်ခရီးသွားတွေကိုဆွဲဆောင်မှုရှိနေတာဖြစ်ပါတယ်။အခုချိန်မှစပြီးဖွင့်ပြိုးဖို့အားယူနေရတဲ့တောင်ပေါ်မြို့ကလေးမှာခရီးသွားလုပ်ငန်းအတွက်လိုအပ်ချက်တွေရှိပေမဲ့အလားအလာကောင်းတယ်လို့ဒေသခံတွေကဆိုကြပါတယ်။ကျွန်တော်တယောက်တည်းရဲ့အမြင်နဲ့ပြောရမယ်ဆိုရင်တော့ပထမဦးဆုံးကတော့ဒီလာရောက်ကြတဲ့ဧည့်သည်တွေစိတ်အေးချမ်းသာစွာသွားလာဖို့အတွက်နေနိုင်ဖို့အတွက်လုံခြုံရေးဆိုင်ရာအပိုင်းကတော့အဓိကလိုအပ်ပါလိမ့်မယ်။ဆိုတော့ကျေးဇူးတော်ပါပဲ။ကျွန်တော်တို့အခုအချိန်ကလည်းဒီဒေသကလည်းပဲဒီတဲ့အချမ်းနေတဲ့အတွက်ကြောင့်ကျွန်တော်ဒီလိုအပ်တဲ့ပထမဆုံးအရာတစ်ခုကတော့ဖြစ်စေပြီးသားဖြစ်ပြီလို့ကျွန်တော်ယုံကြည်ပါတယ်။နောက်ပိုင်းလိုအပ်တဲ့အရာကတော့ကျွန်တော်တို့ဒီဒေသမှာနေထိုင်တဲ့လူတွေကကိုယ်တိုင်ပါဝင်တဲ့ကိုယ်ရဲ့စိတ်ဝင်စားကိုယ်တိုင်ပါဝင်ပြီးတော့ကိုယ့်ရဲ့ဒေသကိုလာလည်တဲ့ပြည်တွင်းပြည်ပဧည့်သည်တွေကိုကိုယ့်ရဲ့ဒေသယဉ်ကျေးမှုကိုယ့်ရဲ့ဒေသရဲ့ဟိုအနှစ်သာရတွေနဲ့ကြိုးဆူနိုင်ဖို့အတွက်ပဲဖြစ်ပါတယ်။အဲ့ဒီမှာတခုလိုအပ်တာကတော့ရင်းနှီးမြှုပ်နှံမှုပေါ့နော်ဒီတန်တော်ကြီးကဒီတောင်ငူရဲ့ဒေသမှာအမြင့်ဆုံးနေရာဒေသမှာရှိတဲ့အတွက်ကြောင့်တန်တော်ကြီးရောက်ပြီးဆိုရင်တန်တော်ကြီးရဲ့ဝန်ကျင်ဝန်ကျင်ဒေသတွေတပွားပေါင်းချက်အလှတွေကိုကျွန်တော်တို့တောတောင်တွေကိုမြင်တွေ့ရတယ်ဒါကတော့ကျွန်တော်တို့ငကိုရှိနေတဲ့အလှပေါ့လေငကိုရှိနေတဲ့အလှကိုကျွန်တော်လူတွေကိုပြချင်တယ်တန်တော်ကြီးမြို့ကိုခီးသွွားဒေသဖြစ်ဖော်ထုတ်နိုင်ရေးအတွက်ဒေသရဲ့သဘာဝအလှအပတွေသာမကဘဲနဲ့ကရင်တိုင်းရင်းသားတို့ရဲ့နေစဉ်နေထိုင်မှုပုံစံရင်းချင်းမှုရိုးရာအစားအသောက်တွေကလည်းဆွဲဆောင်သွားအောင်မှာဖြစ်ပါလေ ozi nene sat su ja me ti bi yo ka lu ya
Taro mega le. Oh, jango wa ba. Okay ba. Tasty trip. Khi dua season. Ah, okay. Di ma tulu sa tu. Okay, wan da wa le khaya. Taro ba ti chin le. Ho. Di ozi jang le ne ne. Okay. U me chin na. Okay.ဒါမပြီးသေးဘူးပေါ့ဒါဆိုခုဆိုအခုတော့မပြီးသေးဘူးပြန်လဲပြင်ဆင်ပွားပြန်ဖြုတ်ထားတာတွေအခုပြတ်ထားဖို့အစီအစဉ်ရှိပါတယ်ဒီအကောင့်ဒီမျိုးဟာကြလေပါသားနဲ့လောက်တာလေဟုတ်ကဲ့ကျွန်တော်ဒါတော်ပေါ်မှာဆက်မြက်ပြင်နေတာနဲ့ပဲလောက်ပါတယ်ခင်ဗျာဟုတ်တခြားသားနဲ့လုံရင်ဟုတ်ကဲ့တခြားသားနဲ့ဆိုတော့ဟိုတိပီတော့တူပဲမဲ့ဟိုအတန်နေတာတာကမတူရဲဝဲသားမှာပေါ့နော်ဟုတ်ဝ
အပေါ်မှာအများပြစ်ဒီမှာတုံးနေတာတော့နွားသေးရေနွားသေးမရှိလို့ရှိရခုဆိုတော့အများပြစ်တော့ကရတဲ့ဒီကြီးရက်ကြီးရက်သေးပါတော့ဩအများပြစ်ဒီသေးနှစ်ခုရအများဆုံးအဲ့တော့အဲ့နှစ်ခုပဲနွားနဲ့ကြီးနဲ့တုံးလားဩဘာဖြစ်လို့ဆိုတော့ तू အသားပုတ်ကောင်းအသားပုတ်ကောင်းဒါကတော့ဘွဲ့ကင်ရဲ့လူမျိုးတွေရဲ့ရိုးရာအိုးစီပဲဖြစ်ပါတယ်အခုလိုမျိုးအိုးစီကိုပြုတ်လို့ပြီးတော့ကြိုတင်ပြင်ဆင်နေကြတာဟာလာမယ့်တရနှစ်ရဲ့အတွင်းမှာ68ကျင်းမြောက်ကရင်အမျိုးသားပွဲတော်ရှိတာကြောင့်ဖြစ်ပါတယ်ဒီလိုနဲ့ပဲကျွန်တော်တို့ဟာရောက်တော့ရောက်ခိုက်ကရင်ရိုးရာတီးဝိုင်းထဲမှာပျော်ရွှင်စွာနဲ့ဝင်ရောက်ဆင်နွှဲခဲ့ပါတယ်တန်တောင်ကြီးမြို့ရဲ့အနီးအနားမှာတွားရောက်လဲပတ်ပြီးတဲ့အခါမှာတော့ညနေဆောင်ရောက်တဲ့အခါမှာကရင်ရိုးရာအင်ကြီးဆိုင်တဆိုင်ကိုတွားရောက်ခဲ့ပါတယ်ဒီဆိုင်မှာကရင်ရိုးရာအင်ကြီးတွေကိုဝယ်ကြမှာဖြစ်ပါတယ်။ဒီညမှာပြုလုပ်မဲ့မိဘုံပွဲမှာအမှတ်တရဖြစ်စေဖို့ကရင်ရိုးရာအင်ကြီးတွေကိုဝတ်ဆင်ကြမှာဖြစ်ပါတယ်ကျွန်တော်တို့ Tasty Trip အဖွဲ့သားတွေဟာတန်တောင်ကြီးမြို့မှာဒီတညအတွက်နောက်ဆုံးတဲခိုကြမှာဖြစ်ပါတယ်။နောက်တစ်နေ့မနက်ခီးမဆက်ခင်မှာဒီညအတွက်ကတော့အမတ်တရအနေနဲ့မိဘုံပွဲလေးပြုလို့ရင်တချင်းတွေလည်းပျော်ပျော်ပါပါဆိုခဲ့ကြပါတယ်။ဒေတာခံတွေနဲ့အတူတူတည်ဆိုးခဲ့တဲ့ခရစ်ယာန်ဘုရားသခင်ကလည်းကျွန်တော်တို့ရဲ့ယဉ်ထဲမှာအမြဲတမ်းအမှတ်တရရှိနေမှာဖြစ်ပါလေ။ Hallelujah. Hallelujah. ဟုတ်ကဲ့ဟိုမြန်မာနိုင်ငံမှာရှိပါတော့။တိုင်းတိုင်းကြီးကိုမတော်မများအလောင်းတနာစီကိုလာလေဖို့ဖိတ်ခေါ်ပါတယ်လို့ဒီမှာရှောက်လေစရာနေအများကြီးရှိပါတယ်ရလာတဲ့ခါညီမတို့အများကြီးနေရအကောင်းနေပေါ့လိုက်ပို့ပေးပါမယ်ရှင်ဟုတ်ကဲ့ကျွန်တော်တို့ဒီတန်တော်မှာအမတ်တရားအများစွာရှိပါတယ်ကျွန်တော်တို့ဟိုငငယ်လေးကဘိုးဘပြည်ဘေးကနေစပြီးတော့ဖြစ်ပြလာတဲ့အမတ်တရားအများရှိပါတယ်ကျွန်တော်တို့ဒီတန်တော်မှာလည်းပဲအရာနဲ့မှမတူတဲ့ထူးခြားချက်တွေအများကြီးရှိပါတယ်အဲကျွန်တော်တို့ဒီတန်တော်ဖိတ်ခေါ်ခြင်းပါတယ်နေမြေရီအေးချမ်းသွားပြီဖြစ်လို့ဖွံ့ဖြိုးတိုးတက်လာပြီဖြစ်တဲ့တန်တော်ကြီးမျိုးကိုကျွန်တော်တို့ Tasty Trip အဖွဲ့သားတွေတွားရောက်လဲပတ်ခဲ့တယ်လို့ပဲပရိသတ်များကိုလည်းတန်တော်ကြီးမျိုးတို့တစ်ခါတစ်ခေါက်အလဲလာရောက်ဖို့ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာI'm not afraid to die.
chane wa ko ye ma dau phane chin chin ni so ye